မင်္ဂလာပါကျွန်တော် technical knowledge channel မှာကြိုဆိုပါရစေဒီနေ့ကတော့ကျွန်တော်တို့ window ပေါ်မှာဘာ software မှာသုံးစရာမလိုဘဲနဲ့ USB ကို bootable stick ပြုလုပ်ဖို့အတွက်ကိုကျွန်တော်သင်ပေးပါမယ်ကျွန်တော်တို့ဒီနေ့ကတော့ window 1064 bit ကို USB ကို bootable လုပ်ပုံလုံးလေးကိုကျွန်တော်ပြောပြပေးပါမယ်အရင်ဆုံးကျွန်တော်ကိုအရင်ဆုံးဒီကွန်ပျူတာမှာကျွန်တော် USB stick လေးကိုထိုးလိုက်ပါမယ်ကျွန်တော်တို့ကွန်ပျူတာမှာထိုးပြီဆိုတာ ਨੇ ကျွန်တော်တို့ဒီကျွန်တော် this PC ထဲမှာကျွန်တော်ဒီ USB drive လေးပေါ်လာပါမှာ F ပါအနည်းဆုံးကျွန်တော် Windows 10 Windows ဆိုလို့ရှိရင်တော့အနည်းဆုံး 8GB လောက်တော့လိုပါတယ် Windows 10 64 bit Windows ဆိုလို့ရှိရင်တော့ Okay ပထမဆုံးကျွန်တော်တို့ဒီ search box မှာကျွန်တော်တို့ CMD ဆိုပြီးရိုက်ထည့်လိုက်ပါမယ် CMD command prompt ပေါ်လာပြီဆိုရင် right click ခေါက်မယ် run administrator နဲ့ run ပါမယ်ပထမဦးဆုံးကျွန်တော်တို့ရိုက်ထည့်ရမယ် bootable stick လို့ဖို့အတွက် command ကပထမဦးဆုံး command ကပါလဲဆိုတော့ကျွန်တော်ရိုက်ထည့်ရမယ် command က dispatch ပါ dispatch ဆိုပြီး enter ခေါ်လိုက်ပါ dispatch ထဲကိုကျွန်တော်တို့ဟိုရောက်သွားပြီဆိုတာနဲ့ကျွန်တော်တို့ဘာရိုက်နောက်ထပ် command တစ်ခုက nisd list disk dispatch list disk ဆိုပြီး enter ခေါ်လိုက်ပါအဲ့ဒီမှာကျွန်တော်တို့ disk 0နဲ့ disk 1ဆိုပြီးတော့ကျွန်တော်တို့ဒီကွန်ပျူတာထဲမှာရှိနေပါတယ် disk 0ကကျွန်တော်ရဲ့ internal hard disk ပါ 1000 GB ပါdisk 1ကတော့ဒီမှာ 14 GB ပါကျွန်တော်ဒီ bootable stick လောက်ဖို့အတွက်ကိုဟို stick ကလေးပါအဲ့တော့ကျွန်တော်တို့ကဒီကောင်လေးကို SELECT slab disk disk 1ကိုကျွန်တော် select ပေးလိုက်ပါမယ် enter ခေါ်လိုက်ပါမယ် disk 1 is now the selected disk ဒီ disk 1ကိုကျွန်တော် select မှတ်ပြီးပါပါပြီပြီးရင် disk 1ထဲမှာရှိတဲ့ဟာလေးကိုကျွန်တော် shift ထုတ်ပါမယ် command ကကျတော့ CLEAN claim မှာ enter ခေါ်လိုက်ပါdisk back strategy in cleaning the disk ဒီ disk မှာရှိတဲ့ဟာတွေအကုန်လုံးကျွန်တော် shift ထုတ်ပြီးပါပါပြီပြီးလို့ရှိလို့ရှိရင်ကျွန်တော်တို့မလုပ်အောင်လဲဆိုနောက်ထပ် command တစ်ခုကကြတော့ create create partition partition primary primary ဆိုပြီးရိုက်ထည့်လိုက်ပါမယ် primary partition တစ်ခုဒီ disk ပေါ်မှာ create လုပ်ပြီးလဲတဲ့သဘောပါ enter ခေါက်ပါမယ် disk back strategy in creating the specify partition ဆိုပြီးတော့ကျွန်တော်ရောက်သွားပါပြီပြီးလို့ရှိရင်ကျွန်တော်တို့ဒီ disk လေးကိုကျွန်တော် update လုပ်ပါမယ်command ကြတော့ ACDIV edit ပါ enter ခေါ်လိုက်ပါ edit ဖြစ်သွားပါပြီ edit ဖြစ်သွားပြီဆိုရင်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီကျွန်တော် bootable lower stick လို့ကျွန်တော် format ရိုက်ပါမယ် command ကကြတော့ format format space fs fs ဆိုတာ file system မှာ equal fat 32 ပါ fat 32နဲ့ file system နဲ့ကျွန်တော် format ရိုက်ပါမယ်အမြန်ရိုက်လိုက်ပါမယ် quick quick ဆိုပြီး space quick ဆိုပြီးတော့ enter ခေါ်လိုက်ပါဒါဆိုလို့ရှိရင်ကျွန်တော်တို့စောင့်အောင်နေထားအောင်ပါ 0% complete ပါတိတ်မကြပါဘူးပြီးပါပါပြီပြီးရင်ကျွန်တော်တို့ဒီ stick တစ်ခုလုံးကို assign ပြန်လုပ်ပါမယ် ASSIGIN and assign ဆိုပြီးတော့ကျွန်တော် assign ပြန်လုပ်လိုက်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ stick layer ကြောက်လို့ရှိရင်ကျွန်တော်တို့ bootable ဖြစ်သွားပါပြီအဲ့တော့ကျွန်တော်တက်ဆိုင်ရာဒီ window file တွေကိုကျွန်တော် stick ထဲကိုကူးထည့်လိုက်တာနဲ့ကျွန်တော်တို့ bootable လုပ်လို့ရပါခင်ဗျာကျွန်တော်တို့ဒီမှာ assign လုပ်ပြီးပြီဆိုတာ ਨੇ ကျွန်တော်တို့ already bootable stick တရားလေးက bootable လုပ်ဖို့အတွက်ကျွန်တော်တို့ ready ဖြစ်နေပါပြီ stick လေးကအဲ့တော့အရင်ဆုံးကျွန်တော်တို့assign လုပ်ပြီးဆိုတာ ਨੇ asin နဲ့ထွက်လိုက်ပါ dispatch တဲ့ဟာပြီး asin နဲ့ထွက်ထွက်လိုက်ပါ command line interface ကနေတော့ကျွန်တော်တို့ထွက်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဘာလုပ်လဲဆိုတော့ကကျွန်တော်တို့အရင်ဆုံးကျွန်တော်တို့ဒီ Windows 10 Pro 64 bit ဆိုတဲ့ ISO file လေးကိုကျွန်တော် internet ကနေတောင်းအောင်ဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ internet ကနေ down ပြီးတော့ network down တစ်ခုကဘာလို့မလဲဆိုတော့ extra iso ဆိုတာရှိပါတယ် down လိုက်တဲ့ iso file ကိုကျွန်တော်တို့က extract လုပ်ဖို့အတွက်ကိုဒီ extra iso ဆိုတဲ့ software လေးလိုပါတယ်အဲ့ဒီခုကိုကျွန်တော်တို့ကဟိုဒီမှာကျွန်တော် download လုပ်နေပေးထားကျွန်တော် media file download လုပ်နေပေးထားပါတယ် extra iso ဒီ link ကနေ download လို့ရပါတယ်ကျွန်တော် window 1064 bit ကိုတော့ကျွန်တော်ဒီ link ကနေ download လို့ရပါတယ်အဲ့တော့ရပြီဆိုတာနဲ့ကျွန်တော်တို့ဒီကျွန်တော်ကုလားလေးကို down ချလိုက်ပါ down ချလိုက်ပြီဆိုတာနဲ့ဒီ window 10ကို right click ခေါ်လိုက်ပါ right click ခေါ်ပြီးတော့ကျွန်တော်တို့ဒီ extra iso လေးကို installation လုပ်ပြရတဲ့ဒီမှာလောက်ပေါ်နေမှာဖြစ်ပါတယ် extra iso လေးကနေပြီးတော့ mount to drive h ကိုပြီးတော့ဆိုပြီးတော့ချက်လုပ်လိုက်ပါအဲကြောက်လို့ရှိရင်ကျွန်တော်တို့ဒီ microcontroller ထဲမှာ this pc ထဲမှာကျွန်တော်တို့ဒီမှာ mount လုပ်လိုက်တဲ့ကျွန်တော် window 10 iso လေးကို open လုပ်လိုက်လို့ရှိရင်ဒီဟာတွေပေါ်လာပါလိမ့်မယ်မှာသူ့ရဲ့ window file တွေပေါ်လာလဲပါလိမ့်မယ်အဲအရာကိုအကုန်လုံး control a နဲ့ select မှတ်လိုက်ပါပြန် copy ကူးမယ် copy ကူးပြီးတော့ကျွန်တော်တို့ခုနကကျွန်တော်တို့ bootable လုပ်ထားတဲ့ command line နဲ့ bootable လုပ်ထား stick ထဲကိုအကုန်လုံးကို paste လုပ်ချလိုက်ပါ
ဒါလေးပြအောင်ဆောင်အောင်မှာဖြစ်ပါတယ်ဒီ page လောက်ချရတဲ့ process ပြီးပြီဆိုတာနဲ့ကျွန်တော်တို့ဒီ computer reset ချပြီးတော့ Facebook device မှာကျွန်တော်တို့ USB ကိုရေးပေးလိုက်ပြီးဆိုတာနဲ့ကျွန်တော်တို့ဒီ Windows 10 64 bit professional ကကျွန်တော်တို့စပြီးတော့ installation စလုပ်မှာဖြစ်ပါတယ် Windows 10 installation စလုပ်တဲ့အဆင့်ကိုကြတော့ကျွန်တော်နောက်နေ့မှာကျွန်တော်ရှင်းပြပါမယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ